ဲကရွှေနဲ့ပတ်သက်လာလို့ရှိရင်ဝိစိန်ကနာမည်ရတဲ့ဆိုင်ဆိုင်ဖြစ်ပါတယ်သူရဲ့လက်ရာတွေကမြန်မာမှုလက်ရာကိုအဓိကဦးစားပေးပြီးပြုလုပ်တယ်လို့လည်းသိရတယ်နောက်ပြီးတော့ဒီစမ်းသစ်တဲ့ဒီဇိုင်းတွေလည်းအများကြီးရှိတယ်ဆိုတော့ခါကြတော့ဒါရွှေဝယ်စုတဲ့ customer တွေတော်တော်များများကဝိစိန်ကိုဝိစိန်လက်ရာတွေကြိုက်လို့ဝယ်စုကြတာရအများကြီးရှိပါတယ်အခုနောက်ပိုင်းဆိုလို့ရှိရင်ဒီဇိုင်းတွေလက်ရာတွေပို့ဆောင်လာပေါ့နော်ခင်မီလက်တိုးတက်လာတဲ့အများဒီဇိုင်းတွေကအများကြီးရွှေ့ရှည်စရာရှိလာဆိုတော့ခါကြတော့ဆိုင်ကလည်းဆက်တဆိုင်တော့ရှိရဆိုတော့တခြားမျိုးတွေမှလည်းရှိရဆိုတော့အလွယ်တကူဝယ်ယူနိုင်တာပေါ့နော်ဆက်တဆိုင်မြောက်ဖွင့်ပွဲမှာဘလောင်ပါကန်ဆမ်မဲအနေနဲ့9ရက်လုပ်တယ်ပေါ့ဒါဒီနေ့က4ရက်မြောက်နေပါ3ရက်နေ့ကနေ9ရက်နေ့ထိလုပ်တာဆိုတော့ဒီနေ့6ရက်နေ့ဆိုတော့မနက်ဖြန်4ရက်ကျန်ပါသေးတယ်1100ဘူးဘလောင်ပါကန်ဆမ်မဲပေးရပါတယ်သူတို့ခေါ်ပေး fish ကပြောရပေါ့နော်တအားရှိချင်းလို့ရှင်ခေါ်လိုက်ပါတယ်ပြောရမယ်ပေါ့နော်ပြောရမယ်ပေါ့နော်အောက်ကနေဘူးဘူးတန်းမှလာတဲ့ပြိသက်တွေရောပြောရမယ်ပေါ့နော်ဒါပေါ့ဒါပေါ့ဒါပေါ့ interview ကြည့်ရဲ့လူတွေလည်းပြောရမယ်ဆိုတော့ဟုတ်ဟုတ်ဟုတ်တွဲခေါ်လိုက်ပါတအားပါကြီးပါမကြီးပါဘူးကဲပါအမျိုးသားတွေမှာ jewelry ဝတ်လို့ရအောင်သူတို့ခုနောက်ပိုင်းဟိုလှုပ်ထားရပေါ့နော်ဟိုအရင်တော့ဆိုရှင်အမျိုးသားတွေဝတ်တဲ့ jewelry ကတအားနေတယ်ဟိုဆွဲကြိုးဝင်ဝတ်တယ်ပြီးလက်စွပ်ဆိုလို့ရှင်လည်းဟိုနာမည်လက်စွပ်ကြီးလေး A ရို B ရို့အဲ့လိုမျိုးရေးထားတယ်လက်စွပ်အဲ့လိုပုံကြီးတွေတို့မဟုတ်နဝရလက်စွပ်တွေဒါပဲရှိရပါတော့အခုနောက်ပိုင်းဆိုရင်အမျိုးသားတွေကလည်း jewelry ကို channel ကိုနောက်တိုင်းမှလည်းဒီစုတွေပါတွေဝတ်လို့ရှိရင်ဒါ jewelry တွေပါအုံမြေဝတ်လာကြတဲ့ culture ရှိလာတဲ့အခါမှာအဲ့ဒါကို inspire ယူပြီးအမျိုးသားတွေပွဲတက်လို့ရှိရင်ဝတ်ရတာအဆင်ပြေအောင်ဆိုပြီးတော့ဒီအမျိုးသား collection တွေနဲ့ပြန်ပြီးတော့စမ်းသစ်ပြီးထုတ်ထားလေးရှိပါတယ်ဒါမနှစ်လောက်ကနေစပြီမနှစ်3-5လောက်ကနေစပြီဒီလိုစပြီးလုပ်တာပေါ့နော်ဟုတ်လက်ရာတွေနဲ့ပတ်သက်ပြီးတော့ဆယ်ဆိုင်မြောက်ဖွင့်တော့ကလည်းကျွန်တော်လက်စွပ်တွေအများကြီးဝတ်ထားတယ်အဲဒီတော့ကသဘောကျတယ်လေဒီအခုလက်ထဲမှာဆိုလို့ရှိရင်လည်းဒီဇိုင်းတွေကကျွန်တော်ပြီးခဲ့တဲ့နှစ်တုန်းကတည်းကပို့ပြီးတော့ပုံမိုက်လာတယ်တော်တော်လေးကိုစမ်းသစ်လာဒီလိုဒါဆိုရှိကျွန်တော်ဒီဇိုင်းအသစ်ပေါ့နော်ဒီဇိုင်းအသစ်ဆိုတော့ဒီကောင်လေးဆိုရှင်ကြည့်ရတာဟိုကျွန်တော်တို့လူငယ်ဆန်ဆန်လေးဝတ်ချင်တယ်ပြီးတော့ကိုယ့်ရဲ့ stage တစ်ခုလည်းပေါ်ချင်တယ်ဆိုလို့ရှိရင်ဝတ်လို့ရဝတ်လို့ကောင်းတယ်ဆိုတော့ဒီဇိုင်းမျိုးပေါ့နော်ခုနကတော့လို့အရင်ရှေးယူဆွဲတဲ့ပုံစံမျိုးလည်းမဟုတ်ဘူးဥပမာထားပါတော့ယောက်ျားလေးအများစုဆိုလို့ရှိရင်တက်ကြီးလာပြီဆိုလို့ရှိရင်ဒီကျွန်တော်နဝရလက်စုပ်ပဲဝတ်တဲ့ဆိုတော့ကာချာပဲရှိရဒါပေမဲ့ဒီလိုဒီဇိုင်းတွေပေါ်လာတဲ့ခါကျတော့ကျွန်တော်လူငယ်တွေကအစားဝတ်လို့ရလူလက်ပိုင်းလေးဝတ်တော့လူကြီးတွေဝတ်လို့ရခူးဖြစ်တယ်ပေါ့ဟာမိုက်တယ်ဆိုတဲ့ပုံစံမျိုးဖြစ်တယ်ပြန်မှာဒီကောင်တွေဆိုလို့ရှိရင်တော့ပြီးခဲ့တဲ့ခေါက်တော်မတွေ့ကြတော့နှကားလက်စုပ်ပေါ့နော်ဒီလိုလက်ကောက်တွေပါညာဆိုလို့ရှိရင်လည်းအခုချိန်ကတော့ကျွန်တော်တို့ကဒီလူအချင်းတွေမျိုးစုံပြောင်းလဲနေတဲ့နေသားမှာရွှေစုတာတော့မမားပါအဲ့တော့ရွှေကိုတော့ဝယ်ထားတင်တယ်ပေါ့နော်ကျွန်တော်လည်းအခုနောက်ပိုင်းရွှေဝယ်ရသဘောကျတယ်ဆွဲကြုတ်တွေဆိုလို့ရှိရင်ကိုယ်လည်းသဘောကျတယ်ပေါ့နော်နောက်ဆိုလို့ရှိရင်တော့မှဒီစာဝရဘွေးစင်မှာကျွန်တော်အကြည့်ကိုစဉ်းစားတယ်ပေါ့ဒါမျိုးလေးရဆိုလို့ရှိရင်เนาะ fancy ပေါ့ကျွန်တော်တို့ဟိုဒီ fancy ကြတဲ့ခါကျပျက်စီးသွားရရှိတန်ကြီးတက်သွားရရှိရဆိုတာကြတော့ဒီလိုမျိုးလေးတန်မိုးလေးကြီးရကိုတိန်းနှားလို့လည်းရတယ်ပြန်ရောင်းလည်းမြတ်လို့ရတယ်တန်မိုးလေးကြီးရဟုတ်တယ်တိန်းနှားလို့လည်းရပြန်ရောင်းလို့ရှိရင်လည်းဒါအချိန်နဲ့မျှဈေးတက်နေရတော့ဒီခေတ်မှာရွှေဝယ်လာတော့မမအောင်ပေါ့เนาะဒါငွေမကင်နာရှင်တွေရွှေဝယ်လို့ရတယ်အရင်တော့ကြတော့အမျိုးသားတွေအနေနဲ့ကဟိုရွှေဝယ်ဆိုလို့ရှိရင်ကို့အမျိုးသမီးတက်ပဲဝယ်ပေးနေရလေအားသူလားမိန်းမပဲရွှေဝယ်ဆိုတော့တိတ်မဝယ်ပေးခြင်းဘူးလေခုနကပြောတယ်ကွာလက်ချလို့ရှိရင်အဖေဆိုလို့ရှိရင်နဝရက်လက်စုပ်ပဲရှိဟုတ်တယ်စပါဆိုပါမရှိဘူးကွာတဲ့မလားအရင်တော့ဆိုလို့ရှိရင်အတုံးထည်ကြီးတွေဝတ်တယ်ဆိုတော့ခစ်ချီတယ်ကွာဒါပေမဲ့အခုလိုဒါလေးဆိုလို့ရှိရင်ဒီဇိုင်းဆန်တယ်ငါဆိုအရင်ကြိုက်တယ်ကွာဟုတ်တယ်ပြန်ရောင်းလို့ရှုံးအဓိကဟုတ်တယ်ပြီးခဲ့တဲ့နှစ်တုန်းကဆိုလို့ရှိရင်ဒီဥစ္စာအောင်မှာကျွန်တော်အတုံးထည်လေးကျွန်တော်တို့အခုနိုင်ငံတကာမှာခုနပြောသွားသလိုပေါ့နော်ဒီဇိုင်းတွေဆိုလို့ရှိရင်နိုင်ငံတကာမှာခစ်စားနေတဲ့ဒီဇိုင်းတွေကိုကိုကဒီမှာဝတ်လို့ရတယ်ဆိုတဲ့ပုံစံမျိုးရှိနေတဲ့ခါကျတော့ဘာသာရွေးလို့ရတယ်ဟုတ်တယ်လာရွေးလို့ရတယ်ဘာကြောင့်တခြားကိုရွေးချင်ပါလဲထာဝရဝိစိန်ပဲကျွန်တော်ရွေးချင်ပါပေါ့နော်ခိုင်းကြညာပေးပါထာဝရဝိစိန်အကောင်းဆုံးပါပဲဟုတ်တယ်ဆိုင်မှုပဲကျွန်တော်ဖိပါအော်ဖိပါပါဖိပါတတိယကတော့ဖိပါနော်ဆက်နဲ့ဆိုင်မြောက်ကကျွန်တော်တို့ပဲလာမှာပါဟုတ်ပဲတကယ်ဆိုင်မြောက်ကျွန်တော်တို့မတွေ့ရအောင်ဆိုလို့ရှိရင်ဝိစိန်ကျွန်တော်တို့မဖိတ်လို့ပါတတိမတီးလို့တတိမတီးလို့ပါပို့စာခုလည်းဆွဲထားလိုက်တော့
ကျွန်တော်လုတ်ချင်တဲ့ဒီဂျူလာရီဒီဇိုင်းလေးတွေရှိရဆိုတာဒီမှာလဲလုတ်ပေးမယ်ဆိုတဲ့ခါကျတော့မိုက်တာပေါ့နော်အဲ့တော့အဓိကကျွန်တော်နောက်ပိုင်းကျတော့ဟိုဒီ fancy တွေထက်စားလို့ရှိရင်ဒီဂျူလာရီရှင်းရှင်းလေးယောက်ျားလေးတွေဝတ်တာလေးတွေပုံများလာဒါကျွန်တော်တို့ဒီအသက်လေပိုင်းအတွက်ပေါ့နော်ဒီရွှေဂျိုးတွေလည်းအရင်တော့ရွှေဂျိုးဝတ်တယ်ဆိုလို့ရှိရင်နည်းနည်းလေးဘယ်လိုပြောပြရမလဲတိတ်တိတ်မကြိုက်ကြအောင်အခုနောက်ပိုင်းမိုက်တယ်အဲ့လိုရွှေဂျိုးတွေဝတ်တာနှစ်ကုံသုံးကုံဝတ်တယ်များလီပုံမိုက်လေးဟုတ်အော်အမက customize တွေပဲလုပ်ပေးတာဟုတ် customize တွေလုပ်ပေးရစီဟုတ် customize တွေလုပ်ပေးရကျွန်တော်ဆိုအဲ့လို customize ကိုအခုနောက်ပိုင်းသဘောကျတယ်လေဟုတ်တယ်ဟုတ်ကိုယ့်ရဲ့ signature ဖြစ်တဲ့တစ်ခုကို represent ဖြစ်နေတာပေါ့ဥမာထားပါတော့ကျွန်တော်ဆိုအာအခုကိုယ့်နာမည်ပဲဖြစ်တစ်ခုခုပဲအဲ့လိုနှာခေါင်းပုံတို့ပါလို့ပေါ့ခေါင်းပုံတို့ဟုတ်ပြီကိုသိကနေကိုနေဟုတ်ကဲ့ဟုတ်ကဲ့ဒါတော့လုပ်ပါလား customize ကိုအမားတို့ shop ပေးပါလေပေါ့အမားတို့တော့ကြီးကြီးမားမားလုံးပါပါဟုတ်တယ်ဟုတ်တယ်လုံးမလုံးတော့လေကျွန်တော်တို့ကရွှေကိုအဲ့လိုမျိုးအကြီးဝင်ပါတတ်တယ်ကျွန်တော်တို့ကတကယ်တမ်းပြောလို့ရှိရင်တိုင်ုံနဲ့ကျွန်တော်နေရကျတော့အဲ့လိုမျိုး rapper တွေလိုမျိုးပေါ့ပေါ့တကယ်မှ rapper တွေလိုမျိုးဟာဒီလိုကြီးကြီးတွေဟိုဆွဲကြိုးတွေဆိုလို့ရှိရင်ကြီးကြီးတွေဝယ်ရကြိုက်ဟုတ်တယ်ကျွန်တော် rapper တွေသဘောကျ rapper တွေကအသေးမကွဲဘူးတဲ့အမေအဲ့တော့ကျွန်တော်က rapper လိုပဲဝတ်တာများတယ် rapper လိုဝတ်မယ်ဆိုလို့ရှိရင်အနည်းဆုံးတော့အဆက်ဆွဲကြိုးတစ်ခုတော့လိုတယ်အနည်းဆုံးအဲ့ဆိုတော့ခါကြတော့ကျွန်တော်ဒီမှာအပ်မယ်လုပ်မယ်လို့ခုနပြောထားတယ်ဆိုတော့ခါကြတော့ဒါသဘောကျတယ်ပေါ့နော်ဟုတ်ရေယံဘွေတော့ကတော့ငါးရက်တည်းလုပ်ခဲ့ရပါလေ၃နာရီခန့်နေပြီးတော့9နာရီနေဟုတ်ကဲ့ဒီနေ့6နာရီဆိုတော့မနက်ပိုင်းတည့်ကျန်ပါသေးတယ်အားလုံးဆက်ဆက်လာဖို့အတွက်ဖိတ်ခေါ်ပါတယ်ကျေးဇူးပါအကုန်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကျေးဇူးပါရှင်ဟုတ်